ဒီမိန်းကလေးဟာရေတောင်တောက်စရာမရှိဘူးဖြစ်နေတယ်။နေ့တိုင်းကွန်တိန်နာထဲကိုစိတ်ဝင်လာတဲ့ရေသားသူမတောက်နေရပါတယ်။စားစရာလည်းမရှိတော့ဗိုက်ပြအောင်ပင်လယ်စာတွေပဲစားနေရပြီးမကြခင်မှာကွန်တိန်နာဘုံထဲမှာပဲသူမကလေးမွေးဖွားလိုက်ပါတယ်။ကလေးကိုနိုးတိုက်ဖို့အတွက်ဒီလိုဟာတွေလုပ်ဖို့လိုလာပါတယ်။ဒီဇက်ကားဟာဆိုရင်မိန်းကလေးတယောက်ရဲ့မိခင်စိတ်နဲ့အသက်ရှင်လွန်မြောက်အောင်ကြိုးပမ်းမှုတွေကိုရိုက်ပြထားတာမလို့ဒီနှစ်ထဲမှာစိတ်ဝင်စားမှုအများဆုံးရရှိခဲ့တဲ့ဇက်ကားကောင်းလေးတစ်ခုဖြစ်ပါတယ်။ဒီဇက်ကားလေးဟာကုန်တင်သင်္ဘောပေါ်ကကွန်တိန်နာတစ်ခုထဲမှာပိတ်မိနေတဲ့မိန်းကလေးတယောက်အကြောင်းကိုအခြေခံရိုက်ကူးထားတာဖြစ်ပါတယ်။မင်းသမီးကကွန်တိန်နာထဲမှာပုံပြီးလိုက်ပါလာတဲ့အခါမထင်မှတ်ပဲကုန်တင်သင်္ဘောဟာပင်လယ်ထဲဖြတ်တဲ့အခါမှာအင်အားပြင်းမုန်တိုင်းတိုက်ပြီးကွန်တိန်နာတွေဟာပင်လယ်ထဲကိုမှောက်ကျကုန်ပါတယ်။မင်းသမီးဟာဒဏ်ရာတွေနဲ့နိုးထလာပြီးခန္ဓာကိုယ်တစ်ဝက်ဟာရေစင်လျက်သားဖြစ်နေကသူ့ရှိမှမြင်ရတဲ့ပစ္စည်းတွေကိုမြင်ပြီးသူမဟာပင်လယ်ထဲပြုတ်ကျနေပြီဆိုတာသိလာပါတယ်။ကွန်တိန်နာပေါက်လေးကနေအပြင်ကိုချောင်းကြည့်လိုက်တဲ့အခါမှာအဆုံးမရှိကျယ်ပြန့်လာတဲ့ပင်လယ်ပြင်ကိုတွေ့မြင်ရပြီးကွန်တိန်နာ၃ပုံလောက်ကလည်းပင်လယ်ထဲလွင့်မျောနေပါတယ်။သူမဟာသတိဝင်လာပြီးဖုန်းကိုအမြန်ကောက်ကင်ကသူမအမျိုးသားစီဖုန်းဆက်ပါတော့တယ်။ဖုန်းမျက်နှာပြင်တွေကွဲအပ်နေပြီးဖုန်းလော်လည်းဖွင့်မရတာကြောင့်တခြားမျိုးသမီးတူကပြစ်ထားတဲ့ဖုန်းကိုယူဖွင့်တော့လေဖုန်းဆက်မရဖြစ်နေပါတယ်။အဲဒီနောက်သူမကကွန်တိန်နာမျက်နှာပြင်မှာအပြစ်ခံထားရလို့ပေါင်းနေတဲ့အပေါက်ကနေအပြင်ကိုချောင်းကြည့်တဲ့အခါမှာပင်လယ်ရေတွေဟာကွန်တိန်နာထဲကိုအပေါက်ထဲကနေစီးဝင်လာနေကသူမလည်းမျောလင်းချက်တွေမဲ့နေပြီးလာခဲ့တဲ့သူတွေ့တဲ့အထိအသက်ရှင်ပါမလားသေဆုံးနေမလားလို့စိုးရိမ်နေပါတယ်။အသက်ရှင်ဖို့အတွက်သူမဟာတစ်တတလုံးကိုဖွင့်ကြည့်လိုက်တော့အထဲမှာထမင်းဘူးအင်ကြီးပလတ်စတစ်ဝိုင်ရဖြူ TV နဲ့တခြားပစ္စည်းတွေအများကြီးကိုသူမတွေ့လိုက်ပါတယ်။ဒီပစ္စည်းတွေဟာသူမအသက်ရှင်ဖို့ကိစ္စနဲ့တော့ဘာမှသိမဆိုင်လာပါဘူး။ဒါပေမဲ့အနာဂတ်မှာတော့အသက်ရှင်လွတ်မြောက်ဖို့အတွက်အကောင်းဆုံးလက်နက်တွေဖြစ်လာနိုင်ပါတယ်။သူမကကျမ်းပြင်ပေါ်မှာကြားနေတဲ့ပစ္စည်းတွေကိုကောက်ယူကြည့်တဲ့အခါမှာတော့ပျော်ရွှင်စရာအချိန်များအကြောင်းကိုရေးထားတဲ့ဒိုင်ယာရီစာအုပ်တစ်အုပ်ကိုတွေ့ခဲ့ပါတယ်။အဲဒီစာအုပ်ကိုကြည့်ရင်သူမလည်းသူမရဲ့အတိတ်ကဖြစ်ရပ်တွေကိုပြန်လည်သတိရနေမိပါတယ်။အဲဒီအခါမှာအတန်ကျဲကြီးနဲ့အော်တန်ကိုသူမနားနဲ့ကြားလိုက်ရပါတယ်။အစာကတော့သူမထင်အောင်ထင်မှဖြစ်တယ်လို့ထင်မိပေမဲ့တစုံတစ်ခုကိုအလင်းအမြန်တွေးလိုက်ပါတယ်။အပြင်အနီးနားကကွန်တိန်နာတစ်လုံးစီကနေအော်တန်ကိုကြားနေရတာပါ။ဒါပေမဲ့သူတို့တွေဟာသူမလောက်တော့ကံမကောင်းကြပါဘူး။သူမဟာထိတ်လန့်သွားပါတယ်။သူမအမျိုးသားရှိနေတဲ့ကွန်တိန်နာနဲ့ပုံစံတူနေတဲ့အတွက်ကြောင့်ပါ။သူမကသူမအမျိုးသားရဲ့နာမည်ကိုအော်ခေါ်နေပေမဲ့ဟိုဘက်စီကဘာအတန်မှမကြားရတော့ပါ။ဖုန်းရဲ့စင်ကတ်ကိုထုတ်ပြီးသူမစင်ကတ်ထဲကိုပြောင်းထည့်လိုက်တဲ့အခါမှာဖုန်းလော့ဖြေလို့ရသွားပါတယ်။အဲဒီအချိန်မှာအပြင်ကကွန်တိန်နာဟာတဖြည်းဖြည်းနှင်းမြုပ်နေပါပြီ။ဖုန်းကလည်းဆက်နေပေမဲ့မကင်ပါဘူး။သူမဟာစိတ်ဓာတ်တွေကျပြီးမျောလင်းချက်တွေမဲ့လာပါတယ်။သူမလက်လျှော့လိုက်ဖို့စဉ်းစားတဲ့အခါမှာအလိုလိုနေရင်ဘိုက်ကလည်းနာလာပါတယ်။သူမဘိုက်ကတဖြည်းဖြည်းကြီးလာပြီးအထက်ကကလေးလေးကအမေကိုအားတင်းထားဖို့ပြောနေတယ်လို့ပါပဲ။အဲဒါကြောင့်သူမလည်းအသက်ဆက်ရှင်ဖို့အားရင်တွေပြန်ရလာခဲ့ပါတယ်။သူမဟာတပြားပေါ်မှာအိပ်ပျော်သွားပြီးသူ့အပေါ်မှာတသားပုံကြီးကပြုတ်ကျလာတာကိုတွေ့လိုက်ပြီးသူမထွက်ပြေးပါတယ်။ရေကလည်းတဖြည်းဖြည်းပြေးလာတော့သူမကရေအောက်ထဲမှာနေပါတယ်။ကံကောင်းတာကတော့အဲ့ဒါဟာအိမ်မက်တစ်ခုဖြစ်နေတာပါပဲ။နိုးလာတော့အိမ်မက်ထဲကအတိုင်းသူမကတသားပုံတစ်ခုကိုမြည်ပြီးအပေါ်မှာရှိတဲ့တသားပုံကကြိုကိုဓာတ်ဖြစ်ဖွင့်လိုက်ပါတယ်။အဲ့ဒီအပုံဖွင့်ကြလာတဲ့အခါမှာတော့အထဲမှာပလတ်စတစ်ဘူးတွေကြီးပါပဲ။ပလတ်စတစ်ဘူးဖုံးမှာပါတဲ့ရာဘာကွင်းလေးဟာသူမအတွက်အားအိမ်တစ်ခုဖြစ်စေခဲ့ပါတယ်။သူမကအဲ့ဒီကြိုးကွင်းလေးကိုဖြုတ်ယူပြီးတိတိလေးဖြစ်အောင်ဓာတ်နဲ့ဖြတ်လိုက်ပါတယ်။ပြီးတော့ TV ဘုံကိုဖွင့်လိုက်တော့ပိုက်ကိုတွေ့တာနဲ့အပေါက်ကနေရေကိုနည်းနည်းချင်းစီထုတ်ဖို့ကြိုးစားပါတော့တယ်။အဲ့ဒီနောက်တစ်သဘုံတစ်ခုကိုတောက်မှကတ်လိုက်ပြီးသူ့ကိုယ်ပိုင်အလုပ်စပွဲအဖြစ်ဖန်တီးလိုက်ပါတယ်။အဲ့ဒီနောက်ရှိတဲ့ပစ္စည်းလေးနဲ့လွတ်မြောက်ဖို့အတွက်ကြိုးစားပါတယ်။ပြင်ဆင်ပြီးတဲ့အချိန်မှာဖုန်းဝင်လာတော့ကင်လိုက်ရသူမအမျိုးသားအတန်ဖြစ်နေပါတယ်။အဲ့ဒီတော့ကံကောင်းစွာနဲ့သူမအမျိုးသားဟာရင်းနစ်သွားတဲ့ကွန်တိန်နာထဲမှာမဟုတ်ကြောင်းသိလိုက်ရပါတယ်။သူမရဲ့ဖြစ်ကြောင်းကုန်စင်တွေကိုပြောပြတော့အမျိုးသားကလက်ရှိမှာအခြေအနေကောင်းနေတယ်မဟုတ်ပေမဲ့သူမကိုတတ်နိုင်တဲ့လောက်စူးစမ်းပြီးနီလန်းရှာခဲ့တယ်မယ်လို့ပြောပါတယ်။သူမအမျိုးသားအသက်ရှင်နေသေးတယ်ဆိုတော့သူမအသက်ရှင်လွတ်မြောက်ဖို့အတွက်မျှော်လင့်ချက်တွေခိုင်မာလာပါတယ်။သူမအတွက်အားရင်းတွေရှိလာပြီးပိုတန်မာလာပါတယ်။ဂိမ်းမုတ်တစ်လုံးနဲ့ရေကိုပဲနေတိုင်းတောက်ပြီးအမျိုးသားကလာခဲ့တဲ့အထိစောင့်နေပါတယ်။အဲဒီနောက်မကြာခင်မှာမယုံနိုင်စရာမိုးချင်းတန်တွေကြားရပြီးနောက်ကိုဝင်ကရေမွားပေါက်လာပြီးမုန်တိုင်းဝင်နေတဲ့အချိန်မှာကလေးလေးကိုမွေးဖွားလိုက်ပါတယ်။နောက်ဆုံးတော့အဆင်ပြေပြေမွေးဖွားလိုက်နိုင်ပေမဲ့ကန်ဆူရာကတော့မိုးကြီးတဲ့အတွက်ကြောင့်သူမဖုန်းကရေဆိုပြီးပျက်စီးသွားပါတယ်။ဒီဖုန်းလေးကပြမကဘာနဲ့သူမဆက်သွယ်လို့ရတဲ့တစ်ခုတည်းသောပစ္စည်းလေးပါ။အဲဒီတော့ဒီနေရာကနေလွတ်မြောက်ဖို့အတွက်သူမကိုအားကိုပြီးစူးစမ်းထွက်ဖို့ပဲရှိပါတော့တယ်။ကောင်းကင်ကပေါ်မှာရှိတယ်ဆိုတော့သူမတတိဝင်လာတော့သူမအကြံရသွားပြီး tree နဲ့အပေါက်တွေဖောက်ပါတော့တယ်။ဖះသခင်ကဒုက္ခရောက်နေတဲ့သူကိုစမ်းသက်စမြဲပါ။ဖောင်ရင်းထဲမှာ tree ကဘက်ထရီအားကုန်သွားတော့သူမမျောလင်းချက်မဲ့သွားပြန်ပါတယ်။ဒီလိုအဖြစ်ဆိုကနေဘလို့ကြော်ဖြတ်ရမလဲဆိုတာသူမလည်းမသိတော့ပါဘူး။အကူအညီရဖို့အတွက်ပြက်နေတဲ့သူမဖုန်းကိုပြန်ဆန်းကြည့်ပါတယ်။ဒါပေမဲ့ဖုန်းကဘာမှသုံးလို့မရဖြစ်နေပါတယ်။သူမဟာစိတ်တိုလာပြီးဘေးမှာရှိတဲ့အရာအလုံးကိုလွှတ်ပြစ်နေပါတော့တယ်။
အဲ့ဒီပစ္စည်းတွေထဲမှာဓာတ်တလက်လွင်းကျသွားတာကိုတွေ့မိပြီးအဲ့ဒီဓာတ်မှာအချွန်တန်လဲပါတာမလို့တိမ်မစင်စားတော့ပဲခုနကသူမအပေါက်ဖောက်ထားတဲ့နေရာတွေကိုဓာတ်နဲ့လိုက်ဖြတ်ပါတော့တယ်ဒီနီလန်ဟာအသေးချာဆုံးနဲ့အနာကျင်ဆုံးနီလန်ပါပဲဖြတ်နေတာ2ရက်လောက်ကြာလာတဲ့အခါမှာတော့သူမလက်ဟာဒဏ်ရာတွေနဲ့သွေးတွေထွက်နေပြီးအပေါက်ကလည်းပွင့်ကန်နီးနေပါပြီဒါပေမဲ့စိတ်ပြက်စရာကောင်းတာကတော့ဓာတ်ကကျိုးသွားပါပြီသူမဘလို့လုပ်ရင်ကောင်းမလဲဒီလိုကွန်တိန်နာဘုံတွေကိုတာမန်လူတယောက်အနေနဲ့တော့ဘလို့လွယ်ဖွင့်နိုင်ပါမလဲနော်တောက်ရည်ကလည်းကုန်တလောက်ဖြစ်လာပါပြီအမေကရအောင်ထွက်မပြေရင်ကလေးကလည်းဒီထဲမှာပဲတေးမာသေးကြပါတယ်အဲ့ဒီအချိန်မှာသူမရဲ့အတွေ့အထဲမှာသူမရဲ့တေဆုံးသွားတဲ့သမီးကြီးရဲ့ပုံရိပ်ကိုပြန်မြင်အောင်နေမိပါတော့တယ်ဘလို့ပဲဖြစ်ဖြစ်သမီးဖြစ်သူဟာအမေဒုက္ခရောက်နေတဲ့အချိန်ကိုစောင့်ဆိုင်မနေတော့ပဲအမေဖြစ်သူအမေဘာလို့သမီးနဲ့လိုက်မလာတာလဲမေးပြီးညီမလေးကိုခေါ်သွားမယ်လို့ပြောပါတယ်ပြောပြီးတဲ့အခါမှာကြောခိုင်းထွက်ခွာသွားပါတယ်အဲ့ဒီနောက်သူမမျိုးသားကသူမနဲ့အတူဘေးမှာလာနေတယ်လို့အိမ်မက်မှတ်ပါတယ်ငါနင်းကိုသဘောကျတယ်နော်ဆက်ပြီးတီးခံပါနော်လို့ပြောတဲ့ကိုကြားရတော့သူမအတွက်အိုင်းတွေရှိလာပြန်ပါတယ်သူမနိုးလာတဲ့အခါမှာရေတံတွေကြားရပြီးမိုးရွာနေတာဖြစ်တာကြောင့်ပကံတွေနဲ့ရေတွေခံကကုန်နေတဲ့စီတိုပူတွေကိုလည်းမပြစ်လိုက်ပဲရေခံပါတယ်ဒီလိုရဟာသူမကိုရှေ့ဆက်အင်အားဖြစ်စေပါတယ်သူမဘွားကဒီဘူးလေးနဲ့အတော်တူပါတယ်အဖုံးကိုဖွင့်လိုက်ရင်အပြင်ကိုထွက်လို့ရမယ်အဲ့ဒီနောက်သူမကစီတိုဘူးကိုနမူနာယူပြီးသူမဖောက်ထားတဲ့ကွန်တိန်နာနာနေရာကိုကျိုးဖြစ်တွဲပြီးလက်နှစ်ဖက်ကိုတုံးကကိုခန္ဓာအားဖြင့်စူးစမ်းဖွင့်มาတော့တယ်နောက်ဆုံးတော့ပြင်မကကောင်းကင်အလင်းတန်းကိုသူမမြင်လိုက်ရပါပြီသူမမဆောင်နိုင်တော့ပဲသူမကလေးနဲ့အတူအပြင်ကိုတဖြည်းဖြည်းချင်းစူးစမ်းထွက်ခဲ့ပါတယ်ကွန်တိန်နာဟာပင်လယ်ပြင်ပေါ်မှာအမိုက်ကြီးလိုပေါ်ပြီးမျောပါနေပါတယ်အပြင်ကိုရောက်သွားပြီမဲ့သူမဘာဆက်လို့ရမှန်းမသိသေးပါဘူးသူမဟာကလေးရဲ့အညစ်ကြေးပေးနေတဲ့ပေါင်းမီတွေကိုရေပေါ်ပစ်ချပါတယ်ရေထဲကငါးတွေဟာကလေးရဲ့မစင်တွေကိုလာစားကြပါတယ်အဲ့ဒါကိုတွေ့သွားတော့သူမကဓာတ်ချုံကိုအသုံးပြုပြီးငါးဖမ်းဖို့စူးစမ်းပါတော့တယ်နှမျောစရာကောင်းတာကတော့ကွန်တိန်နာကအရန်မြင်နေတာကြောင့်အချိန်ချင်းစူးစမ်းပေမဲ့လည်းငါးဖမ်းလို့မရပါဘူးဒီလိုနဲ့သူမအားကုန်သွားပြီးလဲလျောင်းနေရင်ကောင်းကင်ပေါ်မှာလေရင်တစင်းပြန်တန်းနေတာကိုတွေ့ပါတော့တယ်ဒါဟာသူမအကူအညီတောင်းဖို့အတွက်အခွင့်ကောင်းပါပဲသူမဟာမန်ကိုပြန်ယူပြီးအပေါက်ကိုတက်တဲ့အခါမှာသူမခြေထောက်နဲ့ကွန်တိန်နာအပေါက်အနာစာနဲ့ပုတ်တိုင်မိပြီးဒဏ်ရာပြင်းထန်ရသွားပါတယ်ဒါပေမဲ့လည်းသူမတီးခန့်စူးစမ်းပြီးအပေါ်တက်လာကကောင်းကင်ဘော်ကိုမှန်ထောင်ပြီးအကူအညီရဖို့အတွက်စူးစမ်းပေမဲ့အယမ်းမြင်နေတာကြောင့်လီရင်ဘော်ကလူတွေကသူမကိုမတွေ့ကြပါဘူးသူမရဲ့မျောလင်းချက်တွေနောက်တစ်ချိန်ပြိုလဲရပြီးအဆင်မပြေဖြစ်ပြန်ကသူမရဲ့ခြေထောက်ဒဏ်ရာကိုသာပြန်ကူးဆိုင်နေရပါတယ်ပထမဆုံး electronic ဘုတ်ကနေစူးစမ်းကိုဆွဲထုတ်ပြီးအဲဒီနောက်နာကျင်နေတဲ့အတန်တွေထွက်လာပြီးသူမလည်းဒီနာကျင်မှုတွေကိုတီးခန့်ကအနာကိုချုပ်ရပါတော့တယ်ဒါကိုတွေ့တော့သူမကိုတကယ်ကူညီခြင်းလိုက်တာအသက်ဆက်ရှင်ဖို့စူးစမ်းအားထုတ်မှုနဲ့သူမရဲ့မိခင်မြတ်တာဟာအတိုင်းအဆမရှိပါပဲကိုခန္ဓာကပြန်လဲတန်မာလာတဲ့အခါမှာတော့သူမဟာငါးဖမ်းပိုက်ကွန်ရဖို့တညလုံးစူးစမ်းလုပ်နေပါတော့တယ်သူမကွန်တိန်နာဘော်ကိုတက်ပြီးငါးမြားပါတော့တယ်ပိုက်ကွန်ကိုဖြန့်ချပြီးတေချာစောင့်ကြည့်နေပါတယ်ငါးတွေကတဖြည်းဖြည်းပိုက်ကွန်တွေကိုဝင်လာတဲ့အခါဆွဲတင်လိုက်တဲ့အခါမှာငါးတွေမိလာပါပြီနောက်ဆုံးတော့သူမစားစရာရပါပြီသူမပင်လယ်ငါးစားပုံကိုကြည့်ပါအောင်လူတွေပုံမှန်ကြော်စားသလိုပဲမလားနောက်ပိုင်းငါးတွေအများကြီးဖမ်းမိလာတော့သူမဆက်မွေးထားပါတယ်သူမဟာနေကင်းပိုင်းမှာထမင်းမှုတွေကိုပင်လေတဲ့ပြစ်ချပြီးအကူအညီများရမလားလို့စူးစမ်းပြန်ပါတယ်ဒီလိုနဲ့ပဲသူမမျိုးသားစီကဖုန်းဆက်သွယ်ရလာပါတယ်ဒီတစ်ခါမှာတော့ဖုန်းကအံ့ဩစရာကောင်းလောက်အောင်အဆင်မပြေသုံးလို့ရနေပါတယ်သူမမျိုးသားကသတင်းစိုးကိုပြောပါတော့တယ်သတင်းစိုးကိုကြည်လင်နေတဲ့ကောင်းကင်အောင်မှာနားထောင်နေပါတယ်သူမမျိုးသားကအသက်ခံရမယ့်အရေးကိုထွက်ပြေးရင်ဒဏ်ရာပြင်းထန်ရနေကြောင်းပြောပြီးအခုဖုန်းဆက်တာကလည်းနှုတ်ဆက်တာဖြစ်ကြောင်းပြောပါတယ်သူရဲ့နောက်ဆုံးအသက်ရှူတန်ကိုကြားနေရပြီးအမျိုးသားကသူမကိုအသက်ဆက်ရှင်နိုင်အောင်စူးစမ်းပြီးဘာပဲဖြစ်ဖြစ်အရှုံးမပေးဖို့မှာပြီးတောင်းပန်စကားဆိုပါတယ်သူမကမရဘူးကျမပြောနေတာနားထောင်အောင်ရှင်ကျမနဲ့ကလေးကိုလာခဲ့ရမယ်ကလေးရဲ့ဘေးနားမှာရှင်ရှိနေပေးရမယ်လို့ပြောပြီးကလေးရဲ့နားအနားမှာဖုန်းကိုကပ်လိုက်ပါတယ်ကလေးအဖေကသူ့ကလေးကိုတခါမှတော့မမြင်ဘူးသေးပါဘူးဒါဟာသူ့ကလေးနဲ့သူပထမဆုံးနဲ့နောက်ဆုံးပြောခြင်းပါပဲနားထောင်တော့ကလေးလေးအဖေလေးဝက်ချက်ပြောပြမယ်အရာအလုံးဟာဖြစ်ပေါ်လာပြီးပျက်စီးဆုံးရှုံးသွားရင်အမေရင်ခွင်ဟာအနှွေးထွေးဆုံးနဲ့အလုံးကြုံဆုံးပါပဲအဖေပြောတာကိုနားလည်မယ်လို့ထင်ပါတယ်ဒါဟာသူချန်ခဲ့တဲ့နောက်ဆုံးစကားပါပဲသူမကကျမရှင်းကိုချစ်တယ်လို့ပြောပြီးဖုန်းချလိုက်ပါတယ်အဲ့ဒီနောက်ပိုင်းသူတို့၃ယောက်လုံးတစ်သက်လုံးခွဲခွာကြရပါပြီတကောင်ရမှာသူမကအိတ်ကတ်ထဲကနေချော့ကလက်ကိုထုတ်ကဒီဟာကမိသားစုတွေဒုက္ခရောက်နေတဲ့အချိန်မှာသူမအမျိုးသားသူမကိုပေးခဲ့တဲ့မဟုတ်ပါသူမစားတဲ့လက်ဆောင်လေးပါအခုအချိန်မှာတော့ပတ်ဝန်းကျင်ကိုငေးကြည့်ကသတိရနေမိတော့တာပဲဒီချောကလက်ဟာလက်ဆောင်တစ်ခုအဖြစ်သားရှိပါတော့မယ်ရက်ပေါင်း26ရက်ကြာလာပါပြီရေကလည်းတဖြည်းဖြည်းပြည့်လာပြီးသူမလည်းပင်လယ်စာစားရတာညှိငွေလာပါပြီသူမထွက်ပြေးဖို့ကြိုးစားနေပြီးအဲ့ဒီအခါမှာဘဲတကောင်ကသူမရဲ့ငါးအကြံတွေကိုလာစားပါတော့တယ်ဘဲကိုကြည့်ပြီးကုန်းမီဟာတိတ်ဝေးကြီးမှမရှိတော့ဘူးနီနီလေးမှပဲရှိနေမှာပါတိတ်စင်းစားစရာမလိုပါဘူးသူကအဝေးကြီးမှမနေတော့ဘူးသူမဟာတညာလုံးလွတ်မြောက်ဖို့ကြိုးစားနေပြီးကွန်တိန်နာတွေကိုပင်လယ်ရေတွေအတော်ဝင်နေပါပြီ
ကိုတေနာတဲကသာမထွက်ရင်ရေးနှစ်မှာပါအဲ့ဒီအချိန်မှာသူမနဲ့အမျိုးသားရဲ့ဓာတ်ပုံကိုတွေ့တော့ဆင်းယူဖို့ကြိုးစားပါတယ်ဓာတ်ပုံနဲ့ချောကလက်ဟာသူမအတွက်အရေးကြီးတာမလို့ထွက်ပြေးတဲ့အခါမှာယူသွားခြင်းနေတာပါဘယ်လိုပဲဖြစ်ဖြစ်မရရအောင်ယူဖို့ကြိုးစားပါတယ်ဒါပေမဲ့ရေကတဖြည်းဖြည်းတက်လာပြီးရေထဲကကြိုတွေကသူမခြေထောက်နဲ့ညှိမိနေပါတယ်သူမကကြိုတွေကိုဖျက်ဖို့အချိန်ချင်းကြိုးစားပေမဲ့ကြိုးကကြီးတာမလို့သူမဘယ်လိုလုပ်မရပါဘူးကွန်တိန်နာကလည်းပင်လယ်ထဲကိုတဖြည်းဖြည်းနှင်းမြုပ်နေပါပြီသူမရေပေါ်ပေါ်လာတဲ့အခါမှာတော့ပတ်ဝန်းကျင်ကိုလိုက်ရှာတာသူမကလေးကိုမတွေ့တော့ပါဘူးပင်လယ်တတဝါအကောင်ကြီးကသူ့အနားကိုတိုးကပ်လာနေပြီးဒီတတဝါကသူမတို့ကိုကယ်တင်မဲ့ပုံပါပဲရေကိုမုတ်ထုတ်လိုက်ကရေကြောက်ကလေးလေးကလန်နိုးလာပြီးငိုပါတော့တယ်ဒါနဲ့သူမကလည်းကလေးရှိတဲ့နေရာကိုတွေ့သွားကပင်လယ်တတဝါကလည်းပျောက်သွားပါတော့တယ်သူမကကလေးရှိတဲ့နေရာကိုတင်းတင်းကြပ်ကြပ်ပွေးဖက်တာကမနက်မိုးလင်းလာတော့သူမအာရင်တွေကုန်ခန်းနေပါပြီထမင်းဘူးတွေကကြံနေသေးတဲ့ပင်လယ်ကောင်တွေကိုပင်လယ်ထဲပြန်လွှတ်ပစ်လိုက်ပါတယ်ငှက်တွေကလည်းအလင်းမြန်အစာရှာနေကြပြီးလေတစည်းကိုသူမတွေ့လိုက်ပါတယ်လေပေါ်ကအမျိုးသမီးကပင်လယ်ထဲမှာတစုံတရာကိုတွေ့လိုက်တာမလို့သူမအမျိုးသားကိုအဲ့ဒီစီမောင်းခိုင်းပါတော့တယ်အမျိုးသားကအနီးနားကိုမောင်းသွားပြီးတဲ့နောက်မှာတော့ကလေးကိုတွေ့တာကြောင့်အမြန်လေပေါ်ကိုဆွဲတင်လိုက်ပါတယ်သူ့အမေကဗမာလဲအမျိုးသမီးကကလေးလေးထည့်ထားတဲ့ပုံနာကကျိုးကိုတွေ့တော့ဆွဲကြည့်လိုက်တာကလေးမေကိုတွေ့ရပါတော့တယ်တတိမိနေတာကြောင့်တတိပြန်လဲပြီးနှလုံးခုန်လာအောင်သူတို့နှစ်ယောက်စူးစမ်းလုပ်ကြည့်ကြပါတယ်ဒါပေမဲ့ဘာမှမထူလာပါဘူးကလေးငိုတန်းထွက်လာတဲ့အခါမှာနောက်တစ်ချိန်ထပ်စူးစမ်းကြပါတယ်နောက်ဆုံးတော့ပြန်တတိရလာကဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပါပြီ